ကျေးဇူးတော်ရှင်ဆရာတော်ရှင်မြတ်ဒီဖျံယနေ့ညသာသနာတော်နှစ်2565ခုနှစ်ကောဇာတက္ကရ1383ခုနှစ်ဖျာဇူလဇန်10ရက်ခရစ်နှစ်2022ခုနှစ်ဇန်နဝါရီလ17ရက်အင်္ဂါနေ့ညဓမ္မဒါနကုသိုလ်ရှင်များဖြစ်ကြသောဥထွန်းထွန်းဒေါ်တင်းတင်းဆို25နှစ်မြောက်ငွေရတုအထင်အမှတ်ဖြင့်မင်္ဂလာရွှေပြည့်ငွေရှံအမွေတမိသားစုတို့၏စင်ရင်ကျင့်ပပြုလုပ်အပ်သောအွန်လိုင်းဓမ္မသဘင်နှင့်ဆက်လျင်၍ကျေးဇူးတော်ရှင်ပါမောက္ခကျုပ်ဆရာတော်ဘုရားကြီးမှတရားဒေသနာတော်များဟောကြားချီးမြှင့်ပေးသနာတော်မူပါယံဘုရားတပည့်တော်ခြေတော်ဆုံးဥခတ်၍ယုံကြည်စွာရှောက်ထားအပ်ပါသည်ဘုရားအသနာတော်နှစ်2565နှစ်ကောဇာတက္ကရ1383ခုနှစ်ပြာဒုလာဇန်10ရက်2022ခုနှစ်ဇန်နဝါရီလ17ရက်အင်္ဂါနေ့၌အွန်လိုင်းမှဟောကြားသောတရားဒေသနာတော်ယသောတရာထေရီမဤပါရမီဘဝနှင့်နောက်ဆုံးနေ့ရက်များအပိုင်း၄နောက်ဆုံးအချိန်မှာသူ့ဘဝဆက်ကြောင်းတွေကိုပြန်ပြောင်းပြီးတော့မြတ်စွာဘုရားကိုရှောက်ထားခဲ့တာဒါနောက်ဆုံးအခွင့်အရေးပဲဖြစ်တယ်ပေါ့ပြိနိဗ္ဗာန်ဆံဃာနီမှာရှင်ပြတဲ့တန်တရာခရီးကိုဆုံးသက်ပြီးတော့နိဗ္ဗာန်ကိုသွားရောက်တဲ့ပုဂ္ဂိုလ်ဟာနောက်ဘယ်တော့မှတန်တရာတွေကိုပြန်မရောက်တဲ့အနေထားမျိုးမှုရှင်ထဲမှာရှိတာတွေအကုန်လျှောက်ထားသွားတယ်လို့သူတို့ပဲမှတ်ရမှာပေါ့နော်ဆက်ပြီးတော့လျှောက်တယ်ဧဝံဓမ္မေသူစိဏနာတရာဓမ္မသစာရိနံဖယသခင်ကိုရမြတ်တွေဟာကိုယ်ကိုယ်တိုင်လည်းတရားကိုကျင့်သုံးပြီးမှဖျားဖြစ်ကြတာဖျားနဲ့တရားဆိုတာစဉ်းစားကြည့်ပေါ့ဖျားနဲ့တရားဘယ်သူကရင်ပေါ်ရုံးလို့မင်းလေးမိထရှိရတယ်အဲ့လိုမင်းလေးမိထရှိလို့ရှင်တော့ခွဲခြားပြီးတော့ဖြေဆိုရမှာပဲယေရှုဖျားသိတဲ့တရားကပတိဝေဒဓမ္မယသဗျာဟောတဲ့တရားကဒေသနာဓမ္မပတိဝေဒဓမ္မဆိုတာအဲ့ဒီတရားကိုသိပြီးတော့ဘုရားဖြစ်သူရောက်တာဆိုတော့တရားကအရင်ပေါ်တယ်လို့ပြောအောင်ပါပဲအမှန်တရားတစ်ခုဟာရှင်းမြဲရှိနေတာပဲဖြစ်တယ်ဥပမာမဲ့နိဗ္ဗာန်ဆိုတာတတာဘာဝီအမြဲတမ်းရှိနေတဲ့သဘောတရားတစ်ခုပဲသို့သောအကောင်းထဲနဲ့ရှိတာတော့မဟုတ်ဘူးတဘာဝအနေနဲ့ရှိနေတာအဲ့တဘာဝအနေနဲ့ရှိနေတာအမြဲတမ်းရှိတယ်ရှိလိုက်မရှိလိုက်တည်းလို့မဟုတ်ဘူးရှိပြီးတော့ပျက်စီးသွားတယ်လည်းမဟုတ်ဘူးနိဗ္ဗာန်အမြဲတမ်းရှိနေတဲ့အမြဲတမ်းရှိနေတဲ့အဲ့ဒီအရာကိုယသောဗျာကတွေးရှိတာပဲဖြစ်တယ်ယသောဗျာနိဗ္ဗာန်ကိုတွေးရှိတဲ့ပုဂ္ဂိုလ်သားဖြစ်တယ်နိဗ္ဗာန်ကိုဖန်တီးတဲ့ပုဂ္ဂိုလ်မဟုတ်နိဗ္ဗာန်ကိုပြုလုပ်တဲ့ပုဂ္ဂိုလ်မဟုတ်ဘူးအဲ့တော့တွေးတယ်ဆိုရက်ငကိုရဲရှိတယ်ဆိုတဲ့အဓိပ္ပာယ်ရတယ်နိဗ္ဗာန်ရဲ့အကြောင်းတရားလည်းပဲငကိုရဲရှိတယ်ဖရာတစုတစုပေါ်တော့မှဒီဖရာရဲ့ဟောပြောချက်ကြောင့်ဒီတရားကိုသိကြရတာဖြစ်တယ်အဲ့တော့ပฏิဝေဒဓမ္မဆိုတဲ့ယသဗျာ၏တွေးရှိတဲ့တရားဆိုတာသာဝရရှိနေတဲ့အရာသာဖြစ်တယ်တရားဓမ္မကိုကျင့်ကြံကြိုးကိုအားထုတ်ပြီးတော့ရှားလိုက်တဲ့အခါဒီတရားကိုသိသွားတယ်ဆိုတော့ကသောမြတ်စွာဘုရားလည်းဒီတရားကိုပဲဟောခဲ့တာ
ဒီသစ္စာ၄ပါးကိုပဲဟောခဲ့တယ်။ကကုသနမြတ်စွာဘုရားလည်းဒီတရားကိုပဲဟောခဲ့တယ်။ဟိုးရှေးရဘုရားတွေလည်းဒီတရားကိုပဲဟောခဲ့တာ။သို့သောဘုရားတဆူပြိနိဗ္ဗာန်ဆံပြီးသွားတဲ့နောက်မှာဒီတရားကပြန်လဲပျောက်ကွယ်သွားပြန်တယ်။ပျောက်ကွယ်တယ်ဆိုတာလူတွေရဲ့ယင်ထဲကပျောက်ကွယ်တာပြောတာ။တရားအနေနဲ့ကတော့ရှိနေတာပဲ။လူတွေရဲ့ယင်ထဲမရောက်တာကိုပျောက်ကွယ်တယ်လို့ပြောတာနော်။အဲ့ဒီပျောက်ကွယ်သွားတဲ့အရာကိုပဲမြတ်စွာဘုရားကပြန်လေးရှားဖွေတွေးရှိတယ်လို့ခေါ်တယ်။ဒါကြောင့်မို့အဓိကတော်ခေါ်မြတ်ဓမ္မငါသိတဲ့တရားလို့မြတ်စွာဘုရားပြောတဲ့အခါမှာငါသိတယ်ဆိုတာငါရှားလို့တွေ့တဲ့တရားဒါကြောင့်မို့အင်္ဂလိပ်ဘာသာနဲ့ပြန်တဲ့အခါ discover လို့ပြန် discover ဆိုပြန်တွေ့တာလို့ဆိုလို့နော်အဲ့တော့ပဋိဝေဒဓမ္မလို့ဆိုရဲသစ္စာလေးပါဟာငကိုယ်ရေရှိတာတတဝါရီတဏ္ဍမမတိကြခြင်းအဖြစ်ယင်ထဲမရောက်ဖဲနဲ့ပျောက်ကွယ်သွားတယ်အဲ့ဒါကိုကျိုးစားပြီးတော့တရားအထုတ်ရှာလိုက်တဲ့အခါပြန်ပြီးတော့တွေ့တယ်။ပျောက်ဆုံးနေတဲ့ယရနာကိုပြန်တွေ့တယ်လို့ပဲတရားကိုပြန်တွေ့တယ်။အဲ့ဒီတရားဟာအဲ့ဒီတရားကိုသိလို့ဖះဆိုတာဖြစ်ရတာ။အဲ့ဒီတရားမသိခင်ကဖះမဟုတ်ဘူးဖះမဖြစ်သေးဘူး။အဲ့တော့မြတ်စွာဘုရားတဏ္ဍမရှိတာအသိဉာဏ်ပဲအဲ့ဒီအသိဉာဏ်နဲ့တရားကိုရှာတွေ့တာဒါဖြင့်ပဋိဝေဒဓမ္မလို့ဆိုရဲထိုးရင်းသိတဲ့တရားသည်ထာဝရရှိနေတဲ့တရားဖြစ်သည့်အတွက်ကြောင့်ဖះမပွင့်လည်းပဲဒီတရားဟာရှိမြဲရှိနေတယ်သို့သောလူတွေရင်ထဲမှာမရောက်ဘူးလူတွေမသိကြဘူးတို့ဆိုလို့တယ်တဘွားတွေမသိဘူးနောက်ဒေသနာဓမ္မဆိုတာကြတော့မြတ်စွာဘုရားကပဋိဝေဒဉာဏ်နဲ့သိရှိနားလည်ပြီးတဲ့အခါမှာတရားတွေကိုဟောပြောတာလိုင်းနာကျင့်သုံးရမယ့်တရားတွေကိုဟောပြောတယ်ရှောင်ရမယ့်တရားတွေကိုဟောပြောတယ်အဲ့ဒါကြတော့ဘုရားဟောတဲ့ဓမ္မလို့ဆိုတာအဲ့ဒါတော့ဘုရားပွင့်ပြီးမှဖြစ်တာဘုရားဟောမှသိကြတာအဘအပြင်ကြည့်မယ်ဆိုလို့ရှိရင်ပฏิဝေဒဓမ္မဆိုတာလဲဒါပဲဖះကပြန်ဟောတာလဲသူသိတာကိုဟောသည့်အတွက်ကြောင့်ဒေသနာဓမ္မလဲဒါပဲလို့ဆိုဓမ္မသည်ထာဝရရှိနေတာဖះကထာဝရမဟုတ်ဘူးတရားကထာဝရလို့သူတို့ဆိုလို့နိုင်တော့နော်သူတို့ဆိုတယ်ဒါကြောင့်မို့ဖះစုစုဟာတရားကိုအလေးမှုပြီးတော့နေနေရှိကြတယ်ဖះအလေးပြုရမယ့်ယုတ်တရားမဲ့ပုဂ္ဂိုလ်ဆိုတာလောကမှာမရှိဘူး။ဘာကြောင့်မရှိတာတုံးဆိုရင်ညစောဖះတဲ့သီလအရေးချင်းတမာရီအရေးချင်းပညာအရေးချင်းကြည့်လိုက်မဲ့ဆိုရင်တားတဲ့ပုဂ္ဂိုလ်မပြောနဲ့မှီတဲ့ပုဂ္ဂိုလ်မရှိနိုင်ဘူး။ဖះအဆင့်ရောက်တဲ့ပုဂ္ဂိုလ်မရှိဘူး။ဒါကြောင့်မို့လူပုဂ္ဂိုလ်လူတွေရတယ်မကဘူး။နတ်ပဲဖြစ်ဖြစ်ပြမပဲဖြစ်ဖြစ်တတ္တလောကဤတစ်ခုလုံးကြည့်လိုက်လို့ရှင်မြတ်စွာဘုရားလေးစားရမယ့်ပုဂ္ဂိုလ်ဆိုပုဂ္ဂိုလ်အနေနဲ့မရှိဘူးဒါကြောင့်မို့ဘုရားကိုယ်တိုင်ကဓမ္မကိုလေးစားပြုပြီးတော့နေတယ်ရှင်ဝဂ္ဂဏိကိုမိန့်ကြားခဲ့တဲ့စကားဟာအမြဲတမ်းအဓိပ္ပာယ်ရှိတယ်ကိတိဝဂ္ဂဏိဣမိနာပုတ္တိကယေနဒိဋ္ဌိနဒီအနတ်မကောင်းတဲ့ခန္ဓာကိုယ်ကြီးကိုမင်းချိနေလို့ဘာအကျိုးရှိမှလဲရောဓမ္မပတ္တိသောမံပတ္တိတရားတွေ့မှငါတွေ့မှာပေါ့အဲ့တော့ဘုရားလက်ထက်မှာဘုရားရဲ့ရုပ်ပုံလွှာကိုတွေ့တိုင်းဘုရားတွေ့တယ်လို့ပြောလို့မရတရားသိတဲ့ပုဂ္ဂိုလ်ကလည်းဘုရားကိုတွေ့တယ်
တာမန်လူပုဂ္ဂိုလ်တရားအနေနဲ့ကတော့တွေ့နေကြမှာပဲလူတွေတွေ့သလိုတိရစ္ဆာန်တွေလည်းဖះကိုတွေ့နေကြတာဒါပေမဲ့တရားမသိတော့ဘာမှထူးခြားမှုမဖြစ်ကြဘူးပေါ့နော်ဒါကြောင့်ဟိုဖះမိတ်ကြတာအမတမ်းတည်းပဲရှိတယ်တရားကိုတွေ့မှငါ့ကိုတွေ့မယ်ငါကိုတွေ့မှလည်းပဲတရားကိုတွေ့မယ်လို့။ဘာဆိုတော့မှန်တရားဟောပြောမဲ့ပုဂ္ဂိုလ်ကဖရာပဲဖြစ်တယ်ပေါ့။အဲတော့တရားကိုတွေ့မှငါကိုတွေ့မယ်။ငါတွေ့မှလည်းပဲတရားကိုတွေ့မယ်ဆိုတော့ဒီစကားဟာအလွန်လေးနက်တဲ့စကားတစ်ခုပဲ။သေးသေးချာချာလေးနက်ထားပြီးတော့စဉ်းစားရမှာဖြစ်တယ်။အဲတော့ဖရာနဲ့တရားနဲ့ဖရာဟုတ်တယ်တရားသိလို့ဖျားဖြစ်ရတာလေတရားမသိခင်ကပုဂ္ဂိုလ်တူပဲလေလူတိုင်းလူတိုင်းဟာပုဂ္ဂိုလ်တူပဲသို့တော့တရားသိလိုက်သည့်အတွက်ကြောင့်ဖျားဖြစ်တယ်ဘုရားဆိုတဲ့နာမည်ကိုကသိသူလို့အဓိပ္ပာယ်ရတယ်အမှန်တရားကိုသိတဲ့ပုဂ္ဂိုလ်ဖြစ်လို့ဘုရားလို့ဖြစ်ခေါ်တာအဲဒါကြောင့်မို့ဖျားနဲ့တရားတရားနဲ့ဖျားဒီနှစ်ခုဟာမြတ်စွာဘုရားကိုဓမ္မကာယလို့ချိန်မယ်ဆိုလို့ရှိရင်မြတ်စွာဘုရားရုပ်ခန္ဓာသာထားလိုက်မြတ်စွာဘုရားသိတဲ့ဉာဏ်နဲ့ဆက်ပြီးပြောမယ်ဆိုရင်ဘုရားသိပင်လင်တရားသိပင်လင်ဘုရားပဲဟောတရားသိပင်လင်ဘုရားဘုရားသိပင်လင်တရားဒါကြောင့်မို့ယေဆွေဘုရားကပြိဋိဘံသံဃာနိမရှန္ဒနာကိုမှာခဲ့တယ်။ငါပြိဋိဘံဆံသွားလို့ရှိရင်တရားတွေကိုဟောပြောတော့ဘုရားမရှိတော့ဘူးဆိုပြီးတော့စိတ်ပြည့်ဝမ်းနည်းနေမဲ့ပုဂ္ဂိုလ်တွေဝမ်းမနည်းဘူး။ယောအနန္တမယဓမ္မောဝိနယောသဒေတိမယဓမ္မောသဒေတိတော်မယဓမ္မောဝိနယောသဒေတိတော်ပြညတ်တော်သောမှာဖြစ်စေနာတတ္ငါဟောခဲ့တဲ့ဓမ္မငါပြည့်ညက်ခဲ့တဲ့ဝိနည်းဟာငါမရှိတဲ့နောက်မင်းတို့ရဲ့ဆရာပဲလို့ဆိုအဲ့တော့ဘုရားရှိတော်ကနှုတ်တော်ကထွက်ပြီးဟောရတယ်ဓမ္မပဲဟောပြောထားတဲ့တရားတွေရှိနေသေးသမျှဘုရားရှိနေသေးတယ်လို့ပြောရမှာဖြစ်တယ်ဘုရားဆိုတာပုဂ္ဂိုလ်အနေနဲ့ပျောက်ွယ်သွားပြီမဲ့လို့တရားတွေရှိနေသည့်အတွက်ကြောင့်ဖះပြောက်သွားတာမဟုတ်တရားရှိနေသည်အဓိကကတရားပဲနိဒါယောဓမ္မကာယဆိုတဲ့အသုံးကိုသုံးလာကြတယ်ပေါ့နောက်ပိုင်းမှာယသောဘုရားသိပင်နဲ့တရားနဲ့ဖွဲ့စည်းထားတဲ့ကိုယ်ကာယရှိတယ်ဆိုတဲ့အဓိပ္ပာယ်နဲ့ဓမ္မကာယောမတောတ္ထဖះဟာဓမ္မကာယပဲအဲ့လိုပြောလာတော့အဲ့တော့ဒီကနေ့မှာတရားဓမ္မတွေရှိနေသေးတဲ့ကြောင့်ဖះရှိနေတာ ਨੇ တူတူပဲလို့တို့ဆွလို့ရပေါ့ဒီတရားတွေကိုသိရှိနားလဲဖို့ကြိုးစားအထုတ်ဖို့သာလိုတယ်ဖះမရှိလို့ဖះပြတ်မရှိတော့လို့တရားပြောက်ွယ်သွားတာတော့မဟုတ်သေးဘူးပေါ့ဒါကြောင့်တရားဓမ္မဟာယေဆဘုရားဟောခဲ့တဲ့တရားဓမ္မတွေမပြောက်ွယ်သေးသမျှသာသနာတော်ဟာရှိနေသေးတယ်ဘုရားရှိနေသေးတယ်လို့သူတို့မှတ်သားကြအဲ့ဒီဘုရားနဲ့တရားကိုအခုလို့သိခွင့်ရတာကြတော့ဘုသူ့ရဲ့ခြေစူးတရားတော်ဆိုရင်ဘဂဝတ်တော်အပရပါကေဘုရားဓမ္မယေရနာနံတမထိကမောသံဃာယနာထိနောယသဗျာမရှိတဲ့နောက်ဘုရားနဲ့ဓမ္မကိုသိခွင့်ရတာဟာသံဃာရဲ့ကျေးဇူးပါလို့သံဃာနဲ့ပတ်သက်ပါတယ်လို့သူပြောတဲ့စကားလေးရှိတယ်။ရသောအဖြစ်ပါဠိကျမ်းစာတီကာဆရာတွေကအဲ့လိုဖွင့်ဆိုလေးရှိတယ်ပေါ့။ဘုရားနဲ့ဓမ္မအကြောင်းကိုသံဃာရဟောပြောတာဖြစ်သောကြောင့်ဖះတရားကိုသိရခြင်းမှာဖះနဲ့တရားကိုသိရခြင်းမှာသံဃာယန္တာနဲ့ပတ်သက်ပါတယ်။သံဃာရီနဲ့ပတ်သက်ပါတယ်။အဲ့တော့ယေရနာသုံးပါးဟာပျောက်ွယ်မသွားသေးဘူး။
တန်ခါရီရှိနေသေးရင်ဘုရားနဲ့တရားရှိနေဥမှာပဲလို့သူတို့ဆိုလို့တယ်ပေါ့တန်ခါမရှိတော့တဲ့နိုင်ငံဟာဘုရားလည်းမရှိဘူးတရားလည်းမရှိတော့ပျောက်သွားပြီအေးဒါကြောင့်မို့ဘုရားဆိုတဲ့ပုဂ္ဂိုလ်တွေဟာသူတို့ကိုယ်တိုင်သိရှိထားတဲ့တရားကိုကျင့်သုံးကြတဲ့ပုဂ္ဂိုလ်တွေပဲဖြစ်တယ်ကျင့်သုံးလို့လည်းဘုရားဖြစ်ကြတာဖြစ်တယ်ပေါ့အဲ့ဒါကိုယသောတာထေရီမားကဧဝံဓမ္မေသူစိန်နာနံသရာဓမ္မတစာရိနာတရားဓမ္မနဲ့ပတ်သက်ပြီးတော့ပြည့်ပြီးဝါဝကျင့်သုံးကြတဲ့သရာဓမ္မတစာရိနာအမြဲတမ်းတရားဓမ္မကိုသာလင်ကျင့်သုံးလေးရှိကြတဲ့ဖရာကိုတော်မြတ်တည်းရဲ့အထံတော်မှာတဲ့တရားကိုနာယူမှတ်သားပြီးဓမ္မစာရိသူခံသေးတိအတ္တမိလောကေပရမိစ္ဆာတရားကိုကျင့်သုံးတဲ့ပုဂ္ဂိုလ်ဟာလက်ရှိဘဝမှာပဲဖြစ်ဖြစ်နောက်ဘဝမှာပဲဖြစ်ဖြစ်ချမ်းသာသာသာနေရတယ်လို့ချမ်းသာဒုက္ခရတယ်လို့ဒီစကားကိုမြတ်စွာဘုရားလျှောက်တယ်ဒါလည်းမှန်အဝိဓမ္မန်တဲ့စကားပေါ့နော်အဝိဓမ္မန်တဲ့စကားတရားကိုကျင့်မှချမ်းသာနိုင်တယ်ဘုရားကိုယ်တိုင်ကလည်းတရားကျင့်ပြီးတော့ဘုရားဖြစ်တယ်ကျန်တဲ့ပုဂ္ဂိုလ်တွေနဲ့တရားပဲကျင့်တရားချင်းမှချမ်းသာဒုက္ခဆိုတာပြေဝရတယ်။နောက်ဆုံးမှနိဗ္ဗာန်ချမ်းသာရ။ဆဲဒုက္ခဆုံးသတ်မယ်သူဆိုတာ။အဲ့တော့တရားမသိသေးသမျှကလပတ်လုံး။တန်တရားထဲမှာကျင်နေပြီးတော့ဆဲဒုက္ခဆုံးမသတ်နိုင်ပဲဖြစ်နေမယ်။သူကသူတရားဓမ္မကျင့်တာနဲ့ပတ်သက်ပြီးတော့ယသောတာထေရီမားကနိဗ္ဗိံဒိဋ္ဌဝါနတန်တာရိပပိစိဏခာရိယသူသန္တနာဘောင်ဝင်လာတာဟာတန်ရောစင်နဲ့ဝင်လာတာမဟုတ်ဘူးတဲ့ဟောတန်တရာကြီးကိုညီးငွေ့ပြီးတော့ဝင်လာတာပါတဲ့ဖျားဟောတဲ့တရားတွေကိုသိပြီးတော့တန်တရာကြီးကိုညီးငွေ့လာတယ်ဘာကြောင့်ညီးငွေ့တာတော့ဆိုလူတွေကမတွေးလို့တော့စိတ်ပြက်စရာတွေကအများကြီးပဲလေချမ်းသာတာနည်းနည်းစိတ်ပြက်စရာအများကြီးအကောင်းနဲ့ဆိုဆိုဆိုးရများတယ်လို့ပြောဘဝဆိုတာစဉ်းစားကြည့်ပေါ့အကောင်းလည်းရှိတယ်ဆိုးလည်းရှိတယ်ဘဝရဲ့အကောင်းကဘာလို့ဆိုရင်ပျော်ရတယ်ဝမ်းသာရတယ်ဘဝမှာဘဝကိုအကြောင်းပြုပြီးတော့ပြောရတဲ့အခါရှိတယ်ဝမ်းသာရတဲ့အခါရှိချီနူးစရာကောင်းတဲ့အခါလေးတွေရှိအဲ့ဒါဘဝရဲ့ကျင့်တတ်စရာ enjoyment အတ္တရာလို့ခေါ်တယ်ဒါကြောင့်မို့သရဝရေကဘဝကမထွက်နိုင်တာပြောစရာရှိလို့သာပြောနိုင်တာပေါ့သို့တော့အဲ့ဒီပြောစရာကိုပြောစရာလို့ထင်ရတဲ့ဘဝဟာမတိမြဲဘူးရုပ်ပြည့်ရှင်းပြည့်ပြောင်းလဲသွားတဲ့သဘောတရားရှိတယ်ဝိပရိနာမဓမ္မဝိပရိနာမသာရုပ်ပြည့်ရှင်းပြည့်ပြောင်းလဲသွားတဲ့သဘောဝါရှိတယ်အဲ့တော့သူများမကြည့်နဲ့ကိုယ့်ကိုယ်လည်းကြည့်ကြည့်လူတွေတွေ့တဲ့အခါမှာစဉ်းစားကြည့်ငယ်ငယ်လူတို့ကရုပ်တွေဟာသက်80 80ကျော်ရှိတော့မကုံမှတ်ပြီးတော့နော်ငယ်စဉ်ကရုပ်ဟာရှိမှမရှိတော့အဲ့ဒီလိုပြောင်းလဲဖောက်ပြန်မှုတွေဟာလူတိုင်းမှာဖြစ်နေတယ်ရတယ်နောက်ဆုံးသေဆုံးသွားမဲ့ဆိုရင်ဒီရုပ်ကြီးဟာပို့ပြီးတော့ဟိုဆွေထိတ်လန့်စရာကြီးဖြစ်လာတယ်ရုပ်ပြည့်ဆင်းမြဲကပို့ပြီးတော့ဖြစ်လာအဲ့တော့ထာဝရနုပြိုနေတာမရှိဘူးထာဝရလှပနေတာလည်းမရှိဘူးထာဝရကျမ်းမာနေတာလည်းမရှိဘူးထာဝရအသက်ရှင်နေတာလည်းမရှိဘူးအားလုံးဟာတခဏပဲအဲ့ဒီခဏလေးမှာပဲဒုတိယပြောနေကြတာသို့တော့ပြောလို့မှအာမရခင်အဆုံးသတ်သွားပြန်
စိတ်ပြည့်စရာတွေနဲ့ကြုံသွားကြပြန်အဲ့ဒီအနိစ္စဝိပရိနာမဓမ္မမမြဲတဲ့သဘောပြောင်းလဲဖောက်ပြန်နေတဲ့သဘောတစ်မျိုးတစ်ပုံဖြစ်နေတဲ့သဘောတရားတွေဟာဘဝရဲ့မကျေနပ်စရာကြီးပါတဲ့အဲ့ဒီမကျေနပ်စရာကိုချိန်ပြီးတော့တန်တရားကိုညီဝေးကြတာပဲကျေနပ်စရာကြီးပဲမြင်နေတာဒါမမှန်ဘူးနှစ်ခုစလုံးမြင်ထားရမယ်ပေါ့ကျေနပ်စရာရှိတယ်လို့မကျေနပ်စရာလည်းရှိတယ်အဲ့တော့ကျေနပ်စရာကြီးလည်းမကြည့်နဲ့မကျေနပ်စရာတွေလည်းရှိတယ်မကျေနပ်စရာမြင်တဲ့ပုဂ္ဂိုလ်တွေကချူတင်ပြီးတော့အမှန်သိအောင်ကြိုးစားတဲ့ပုဂ္ဂိုလ်တွေကတန်တရားကိုညီဝေးသွားတာပဲလေဆိုတော့သူသူကိုကိုဘုရုခန္ဓာကိုယ်ပဲဖြစ်စီအဝတ်စားလေးလှလှလေးဝတ်ထားတယ်ဖိလိမ့်ပြင်ဆင်ထားတယ်ဆိုရင်ကြည့်ပြောရှိပြောဖြစ်နေလှတယ်ချောတယ်ထင်အေး beauty is skin deep တဲ့တကယ်အေးပြားလေးလောက်တယ်အပေါ်ရံလေးတွေလှအတွင်းကိုကြည့်လိုက်မယ်ဆိုလို့ရှိရင်ဘာနဲ့တူတော့ဆိုမစင်အိုးကြီးမြတ်စွာဘုရားပြောတယ်လို့မစင်အိုးနော်အထဲတွေမှာအပုပ်တွေသူလောင်ထားတာကိုယ်ခန္ဓာကိုယ်တွေမှာဘုသူခန္ဓာကိုယ်ပဲဖြစ်ဖြစ်မုဋ္ဌကရိတပုံနံလူရဲ့အညစ်အကြေးတွေမှာအဲ့ဒါအဆိုးဆုံးကိုမြတ်စွာဘုရားပြောလိုက်တာတမန်ဆိုးရတယ်လေအများကြီးပဲလေမုဋ္ဌကရိတပုံနံရှင်ကြီးကျင်ငယ်တို့ ਨੇ ပြည့်နေတော့အဲ့အတွင်းသားကြည့်လိုက်မယ်ဆိုဘဲချင်းကြည့်ကြည့်ငယ်ငယ်လေးကြည့်ကြည့်အလတ်အရွယ်လတ်ပဲကြည့်ကြည့်အသက်ကြီးတာပဲကြည့်ကြည့်လူမှန်သမျှဟာမုဋ္ဌကရိတပုံနာဘယ်ထဲမှာမစင်းနေအညစ်အကြေးတွေနဲ့ပြည့်နေတာလို့သူဆိုတာအဲ့ဒါကိုမြင်ပြီဆိုလို့ရှိရင်ဘယ်လိုလုပ်ပြောင်းနိုင်တော့မလဲตายရတယ်ဆိုတာဘယ်လိုလုပ်ตายရနိုင်အဲ့ဒါကိုပြောတာဒီရသောရထေရီမကအဲ့လိုမြင်တဲ့အခါမှာနိဗ္ဗိန်ဒိဋ္ဌဝါနသံသာရေဒီလိုဘုရားကြီးတယုတ်ဆောင်နေရတဲ့အပုပ်ကောင်ဘုရားကြီးကိုညင်းဝေးလာပြီတဲ့အဲ့ဒီညင်းဝေးလို့ပပ္ပစိန်အနာဂါရိယမိသားစုလှုပ်တယ်ဥမလှုပ်တဲ့ရဟန်းဘုရားကိုသူပြောင်းခဲ့တယ်သဟာတပရိဝါရိနပပိစိတ်တော်အခိစနာနန်းတော်မှသူ့ရဲ့အချွေယံနေနဲ့အတူနန်းတော်ကထွက်ခွာပြီးတော့အချွေယံသူ့နောက်ကအမျိုးသမီးတထောင်နဲ့ထောင်ပေါင်းရသောအချွေယံနေနဲ့ဘေကုဏီဝတ်ခဲ့တယ်တဲ့သူဘေကုဏီဝတ်လာခဲ့တယ်တန်တရားကြီးညီငွေလို့ဘေကုကနေဝတ်တယ်လို့ဆိုလို့တယ်ပေါ့။ရာဟုလသားတော်လေးကိုလွန်လို့လိုက်လာတာဒီလိုလည်းမဟုတ်ဘူး။နော်။ရသော်ဘုရားကိုလွန်လို့လိုက်တာလည်းမဟုတ်ဘူး။တန်တရားဝကြီးကိုညီငွေပြီးတော့သူဝတ်လာတယ်ဆိုတာပြောတာ။အခါရံဝိစိတ်တဝနာပပ္ပစိအနာခာရိယ။အိမ်လုံငန်းနေအိမ်မောင်းနေအိမ်လုံငန်းနေကလောက်ရတယ်။မိသားစုစီပွားရေးတွေအဲ့ဒါတွေကိုအကုန်လုံးဆွန့်လိုက်ပြီးတော့ပပိစေနာဂာရိယအိမ်တော်စီပွားမရှိတဲ့ရဟန်းဘုရားကိုဝင်ရောက်ခဲ့တဲ့အခါမှာတဲ့အတ္တမတိအတ္တပတ္တိနှစ်ပတ်မပြည့်ခင်ပဲသတ္တသစ္စာမပါဘူးနေသစ္စာတွေပါသိတယ်ဉာဏ်ကိုရတယ်ယန္တာဖြစ်တယ်လို့ပြောတာနော်သူဟာဘိက္ခုနီဝတ္တနှစ်ပတ်အတွင်းမှာပဲတရားဥရပါတယ်နှစ်ပတ်အတွင်းမှာတရားဥရသွားတယ်အဲ့ဒါကိုရသော်ပြားကိုရှောက်တယ်အဲ့တော့သူ့ဘုရားဟာယန္တာဖြစ်သွားပြီဆိုတဲ့အခါကျတော့တရားဓမ္မအနေနဲ့ကျင့်စရာမရှိဘူးကုန်သွားပြီကျင့်စရာမရှိဘူးဆိုတာအသည့်လှုပ်စရာမရှိတော့ဘူးပယ်စရာလည်းမရှိတော့ဘူးတမန်ပုဂ္ဂိုလ်ရတော့လှုပ်ရှားတယ်အများကြီးကြံတယ်
သူကတော့လို့စရာမရှိဘူးကတံကရဏီယံလို့စရာတွေအကုန်လုတ်ပြီးသွားပြီလို့ပြောလို့ရသွားနောက်ထပ်ဘာမှလို့စရာမရှိတော့ဘူးအဲ့ဒါလို့အနေထားမျိုးနဲ့ဆိုလိုတာကဘုန်းကြီးတို့ရဲ့ရင်ထဲမှာစိတ်ထဲမှာကြည့်လိုက်မကောင်းတဲ့စိတ်ရယ်ကောင်းတဲ့စိတ်ရယ်နှစ်ခုရှိတယ်ကုသိုလ်နဲ့အကုသိုလ်အထိကဒီနှစ်ခုရှိတယ်ကုသိုလ်ရယ်အကုသိုလ်ရယ်ကုသိုလ်အကုသိုလ်မဟုတ်တဲ့ဟာရပေါ့လေနန္တရားမှာအဲ့မှာအထူးသဖြင့်အဲ့တော့ကုသိုလ်အကုသိုလ်မဟုတ်တဲ့အဲကုသိုလ်ကုသိုလ်နဲ့အကုသိုလ်ပေါ့အဲ့ဒါတွေရှိနေတယ်အဲ့ရှိတဲ့ထဲပဲအကုသိုလ်တွေကိုဖယ်ရှားဖို့ကျိုးစားကြရတာဖြစ်တယ်။ကုသိုလ်တွေကဖယ်ရှားရမယ့်ဟာမဟုတ်ဘူးတိုးပွားအောင်လုပ်ရမယ့်အရာဖြစ်တယ်။အကုသိုလ်ကဖယ်ရှားရမယ့်အရာ။ဘောင်းလို့တော့ဆိုရင်လူတယောက်ဟာကျမ်းမာခြင်းနဲ့ဆိုရင်ယောဂကိုဖယ်ရှားရမယ်။ယောဂဖြစ်စေတဲ့အရာတွေကိုဖယ်ရှားပြီးကျမ်းမာစေတဲ့အရာတွေကိုတော့ဖြည့်တင်းပေးရမှာဖြစ်တယ်။အဲ့ဒါလိုပဲရင်ထဲမှာလည်းပဲအကုသိုလ်တွေဖယ်ရှားပြစ်ပြီးတော့ကုသိုလ်တွေဖြစ်တင်းပေးရအဲ့လိုဖြစ်တင်းပေးရမှာဖြစ်တယ်အဲ့တော့ယဟန္တာဖြစ်သွားပြီဆိုတဲ့အခါမှာကိရိတာအတော်တွေအကုသိုလ်တွေကုံသွားတာကိုပြောတာအကုသိုလ်တွေကလုံးဝကုံသွားပြီလုံးဝကုံသွားပြီမဲ့ကံတရားရဲ့အကျိုးဆက်ဖြစ်တယ်ရုပ်နဲ့ခန္ဓာကြီးကရှိနေသေးတယ်အကုသိုလ်ကတော့မရှိတော့ဘူး။ဆိုမယ်ဆိုရင်ကိလေသာကတော့မရှိတော့ဘူး။ကိလေသာကဖန်တီးပေးထားတဲ့ရုပ်တရားနဲ့နတ်တရားဆိုတဲ့ရုပ်ပုံလွန်နတ်တရားကြီးကရှိနေသေးတယ်ပေါ့။အဲ့တော့နတ်တရားရုပ်ခန္ဓာရှိနေသေးရင်ရုပ်ခန္ဓာကိုမွေးမြူရတဲ့အလုတ်ကရှိနေသေးတယ်။သူ့ကိုစာကြွေးရမယ်။ရှင်မိုးတန်းစင်ချိုးပေးရမယ်ဆိုရဲဒီဝတရားကြီးကကြံနေတယ်ပေါ့။ဒါမလုံးလို့မဖြစ်တဲ့အရာတစ်ခုချမ်းအဲ့တော့ပထမကိလေသာတွေငြိမ်းသွားတာဟာကိလေသာပြိနိဗ္ဗာန်ကိလေသာငြိမ်းတဲ့ပြိနိဗ္ဗာန်အဲ့ဒါကိုပဲသဥပါဒိသေတာနိဗ္ဗာန်လို့ခေါ်တယ်ယ ahanan ဖြစ်သွားလို့ရှိရင်သဥပါဒိသေတာနိဗ္ဗာန်သို့မဟုတ်ကိလေသာနိဗ္ဗာန်ကိုရတယ်ကိလေသာငြိမ်းသွားပြီရှင်ထဲမှာပူတွေမရှိတော့ဘူးသို့သောကံနဲ့ကိလေသာပေါင်းပြီးတော့လှုပ်ထားတဲ့ရုပ်ခန္ဓာကြီးအကျံရစ်တယ်အဲ့ဒါကြီးတစ်ခါထပ်ပြီးတော့ငြိမ်းသွားပြီဆိုရင်တော့အနုပါတိသေတာနိဗ္ဗာန်ခေါ်စရာမရှိတော့ဘူးနောက်ဆုံးကြတာအဲ့ဒါကြတော့ပြိနိဗ္ဗာန်ဆက်သွားတယ်လို့ပြောအဲ့ဒါကြတော့ခန္ဓာပြိနိဗ္ဗာန်လို့ပြောတယ်ပထမကကိလေသာတွေငြိမ်းတာကိလေသာပြိနိဗ္ဗာန်ခန္ဓာငြိမ်းသွားလို့ရှိရင်ခန္ဓာပြိနိဗ္ဗာန်နှစ်ခုစလုံးစုံသွားပြီဆိုလို့ရှိရင်ဒါပြိဋိဘံပြုတ်သွားတယ်ဆိုရင်နှစ်ခုလုံးစုံသွားတာကိုပြောတာပထမကကိရိတာငြိမ်းရမယ်နံပါတ်1ကနံပါတ်2ကျမှခန္ဓာငြိမ်းမယ်အဲ့တော့ကိရိတာငြိမ်းသွားပြီးတော့ခန္ဓာကြီးကျန်နေတဲ့အခါအဲ့ဒီခန္ဓာကိုမွေးမြူနေရသေးတယ်ဒါကြောင့်မို့ခန္ဓာအတွက်ရသောတာထေရီမားကပြောပြတာစီဝရံပိဏပါတင်္စပစ္စယံသေယနာသနာဥပနိန္တိဘဟုဇနာတာဂရေယေဝဥမိယောပင်လေတဲကလှိုင်းလုံးကြီးတွေလိုပဲတဲ့တက္ကရမတွေဟာအော်ယသောတရာထေရီမယာနာမကြီးတဲ့ဆိုပြီးတော့သင်္ကန်းနေလားလူကြတယ်ဆွမ်းနေလူကြတယ်ကျောင်းအိယာနေရာတွေလူတန်းကြတယ်လူများစုကခြင်ညူပြီးတော့လူကြတန်းကြတယ်အေးဒါပေမဲ့လို့အဲ့ဒီလူသမားတွေကိုသူကတွေ့တာမှုဆိုတာမရှိဘူးခန္ဓာကိုယ်မွေးမြူဖို့အတွက်တော့ပဲသူကနေတဆင့်ဂျန်တဲ့ဘိက္ခုနီမတွေသရဲသုံးဝော်တွေကိုခွဲဝေပြီးတော့ပေးခဲ့တယ်ဒါကြောင့်မို့နောက်ဆုံးလျှောက်တာတော့
กิเลสาสาปิตาไม่ชันท่องได้กิเลสาฤกิเลสาฤကိုมีชุဖြည့်ซีပြီးပါပြီတဲ့လောဘမရှိတော့ဘူးဒေါသမရှိတော့ဘူးမောဟမရှိတော့ဘူးမာမနာတွေမရှိတော့ဘူး jealousy တွေမရှိတော့ဘူးရှင်ထဲမှာกิเลสาမှန်တယ်ရတစ်ခုမှမရှိတော့กิเลสาမရှိသည့်အတွက်ကြောင့်ကိလေသာချုပ်လို့ရှိရင်ကံလည်းချုပ်တယ်ကံချုပ်ရင်ဘဝလည်းချုပ်သွားတယ်ဘဝသဗ္ဗေတမုဟတာဘဝဟုသမယကိုဖြတ်သိမ်းပြီးသားဖြစ်သွားပြီနောက်ထပ်ဘဝမလာတော့ဘူးဆိုတယ်နော်အဲ့ဒီလိုဘဝဟာအခုလိုနောက်ဆုံးမှာယဟနာဖြစ်သွားတဲ့ပုဂ္ဂိုလ်တွေအဲ့တိုင်သောကတံဝတ္တမေအာတိနန္ဒဝါထွက်ပြီးတော့မြတ်စွာဘုရားချီတရားလာရောက်ကျင့်တာဖះနဲ့တွေ့ရတာသူ့အတွက်တမိုးကြီးမားလာတယ်ကောင်းသောလာခြင်းဖြစ်ပါတယ်သွားကတံအကျိုးရှိတယ်တမိုးရသွားရင်အကျိုးရှိတဲ့လာခြင်းပဲလို့ဒါပြောတာကတံဗုဒ္ဓသာသာသနာမြတ်စွာဘုရားရဲ့အဆုံးအမတွေကိုသူအပြည့်အဝခြင်းပြီးပြီဆိုပြီးအရင်တော့လျှောက်တယ်လို့ပါပဲပဋိသမ္မိရာသစတတ်သောပရိသမိရဉာဏ်၄ပါးကိုရတယ်။အဘိဉ္စ၆ပါးကိုရတယ်။ဟောတရားရုတရားမြတ်တွေကိုရတယ်။မြတ်စွာဘုရားရဲ့အဆုံးအမကိုသူပြုပြီးပြီဆိုပြီးသူ့ဘဝရဲ့ခြေနှက်ဆရာတွေကိုဗာပြောပြတော့ဆိုလွတ်ဆောင်ခဲ့တာတွေနဲ့ပတ်သက်ခြေနှက်ဆရာတွေရှိတယ်။အေဝံဘဟုဝိတံဒုက္ခံတံပတ္တိသဘဟုပိတာဘဝကမျိုးစုံတယ်လို့ဒုက္ခတွေလည်းမျိုးစုံရောက်ခဲ့ရတယ်ဘဝရထားတဲ့လူကတော့ဒုက္ခမျိုးစုံခံရမှာပဲသိကြတယ်။တံပတ္တိသဘဟုဘူတာဘဟုဝိတာဘဟုပိတာတံပတ္တိဆိုတဲ့ပြည့်စုံမှုတွေကလည်းအမျိုးစုံပဲ။လူဘဝရတာရှိတယ်၊နတ်ဘဝရတာရှိတယ်၊စိတ္တဥစ္စာတွေရတာရှိတယ်။အဲ့တော့ဒုက္ခတွေကလည်းမျိုးစုံတယ်။စိတ္တချမ်းသာတွေကလည်းမျိုးစုံတွေ့ကြရတယ်။နောက်ဆုံးမှာတော့ဝိသုဒ္ဓိပါဝံတမ္ပတ္တာလဘာမိသဗ္ဗတမ္ပရာအားလုံးဟာဘဝမှာအကုန်လုံးပြည့်စုံတယ်လို့ဆိုပေမဲ့လို့ရှင်တဲ့ကကိလေသာတွေကြောင့်ပူလောင်မှုကရှိနေတယ်ရှင်တဲ့ကကိလေသာတွေကိုရှင်းလိုက်တဲ့အခါကျတော့ဝိသုဒ္ဓိပါဝံတမ္ပတ္တာကိလေသာညစ်ကြေးတွေကင်းသွားတော့လုံးဝစင်ကြဲတဲ့အဆင်းကိုရောက်သွားတဲ့အခါကျတော့လဘာမိသဗ္ဗတမ္ပရာအဲ့ကြတော့အာလုံးပြည့်စုံမှုကအဲ့ကြမှာရ။နော်ပုရုဇဉ်တွေရတာပြည့်စုံမှုမဟုတ်ဘူး။လူတွေကပစ္စည်းချမ်းသာတယ်ဘလောက်ပဲချမ်းသာချမ်းသာရှင်နေရတော့ကမဖဲနိုင်ကြဘူး။မဖဲနိုင်သည့်အတွက်ကြောင့်ပြည့်စုံတယ်လို့ပြောလို့မရဘူး။အာလုံးကငွေရှိတယ်။နော်အလုတ်ကန်ရှိတယ်ပဲဆန်ရှိတယ်။စသရာပြည့်စုံတယ်လို့သာပြောကြတာ။စေချမ်းသာမှုကိုနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ရှားတယ်။ငွေကြေးတော့ပြည့်စုံအောင်ပြည့်စုံလို့မယ်စေချမ်းသာမှုပြည့်စုံတာမရှိဘူး။အဲ့တော့ဘယ်လိုကြမှာစေချမ်းသာမှုကိုပြည့်ဝရအောင်ဆိုရှင်နေရကိလေသာတွေရှင်းပြီးတော့စင်ကြဲတဲ့ဘဝယဟနာဘဝရောက်ပြီးဆိုမှသဗ္ဗတမ္မရာအလုံးပြည့်စုံတယ်လို့ပြောလို့ရပြီ။သူပြောတာနော်။ဧယသောတရာထေရီမကဆက်ပြီးတော့မြတ်စွာဘုရားကိုရှောက်တယ်။ယာတရာတိသကတ္တနာပုံညတ်ထာယမဟေတိနော။သကတ္တနာသူခန္ဓာသူဘဝမြတ်စွာဘုရားအလောင်းဘဝတုန်းကမြတ်စွာဘုရားအလောင်းပါရမီဖြည့်ဖို့ဘုရားအလောင်းရဲ့ကုသိုလ်ဖြစ်ဖို့အတွက်နော်ပါရမီကုသိုလ်ဖြစ်ဖို့အတွက်သူရဲ့ခန္ဓာကိုယ်ကိုပေးအပ်ခဲ့ရတယ်။သူရဲ့ဘဝကိုပေးအပ်ခဲ့ရတယ်။ဇာတရာတိတကတ္တနာပုံညတ်ထာယမဟေတိနော။ဒီမှာမြတ်စွာဘုရားရဲ့ကုသိုလ်လို့ငါဆိုတာဘုရားအလောင်းကိုပြောတာနော်။အလောင်းတော်ဘဝတုန်းကမြတ်စွာဘုရားရဲ့ကုသိုလ်လို့ငါသူကိုယ်သူကိုသူရဲ့ခန္ဓာသူ့ဘဝကိုပေးခဲ့ရတယ်တဲ့။အဲ့ဒီပေးခဲ့လို့ရသော်ဗျာအနေနဲ့သဟာယတံပရာဟွန်ဒီ
ရသော်ဗျာအနေနဲ့အဖော်ကောင်းတစ်ခုရလိုက်တာသူ့အနေနဲ့ကလည်းအဖော်ကောင်းပဲဖះအနေနဲ့ကလည်းအဖော်ကောင်းပဲသူ့ကိုအကြောင်းပြုပြီးတော့ပါရမီကုသိုလ်တွေလုပ်လို့ရတယ်ရသော်ဗျာသူ့ရဲ့အကူအညီနဲ့ပါရမီကုသိုလ်တွေရတယ်ဖះရဲ့ဖះလောင်းတဲ့ကုသိုလ်အကူအညီကြောင့်သူ့ဟာလည်းပဲအခုလိုပြည့်စုံတဲ့ဘဝရတယ်အဲ့တော့နှုတ်နှဝသဟာယသမ္ပရာအဖို့ကောင်းအမြဲတမ်းကောင်းမြတ်တဲ့လက်တွဲပေါ်ရတယ်လို့သူတို့ပြောတာလက်တွဲပေါ်ရတယ်အဲ့ဒါဟာသဟာယသမ္ပရာအဲ့ဒီလိုတဦးတဦးအဖို့ပြုတ်လိုက်တဲ့အခါမှာအကောင်းဆုံးအခြေအနေတစ်ခုနှစ်ဦးလက်တွဲပြီးတော့ရရှိလိုက်တဲ့အခါမှာဘာတွေရတာတော့ဆိုနိဗ္ဗာန်ပရမတ်သင်္ခတအကြောင်းတရားတွေကထုတ်လုပ်ထားတာမဟုတ်တဲ့နိဗ္ဗာန်ကိုရတယ်ဆိုတော့နိဗ္ဗာန်ဆိုတာလှုပ်ထားတဲ့ဟာမဟုတ်လှုပ်ထားရရင်ပြည့်အောင်မှာပဲလေအကြောင်းတရားတွေကဖန်တီးထားတဲ့ဆိုပြည့်အောင်မှာဥပမာမယ်အခုဒီအလင်းရောင်လေးကိုဘယ်သူကလှုပ်ပေးထားတော့ဆိုလျှက်စစ်ကလှုပ်ပေးထားလျှက်စစ်မီးနဲ့အော်ရင်းနေဖန်နေမှန်နေနဲ့ဝါယာချိုးတွေနဲ့အဲ့ဒါတွေပေါင်းပြီးတော့ဒီလင်းအောင်ဖန်နေပေးထားတယ်အဲ့တော့လျက်စစ်ဓာအပြတ်သွားလို့ရှိရင်ဒီလင်းအောင်ပြတ်သွားအဲ့ဒါကိုပြောတာသင်္ခတဆိုတာအကြောင်းတရားတွေကပေါင်းဆက်ပြီးတော့ဖန်နေပေးထားတာသင်္ခတလို့ခေါ်နိဗ္ဗာန်ကိုတော့နိဗ္ဗာန်ကတော့အဲ့ဒါလိုအကြောင်းတွေပေါင်းဆက်ပြီးတော့လှုပ်ထားတာမဟုတ်လို့ပြည့်စရာမရှိတော့ဘူးသူဒါကြောင့်ပြောတာအသင်္ခတံအကြောင်းတရားတွေကလှုပ်ဆောင်ထားတာမဟုတ်တဲ့နိဗ္ဗာန်ကိုသူရရှိတယ်အဲ့တော့နိဗ္ဗာန်ရတဲ့အခါကျတော့သူ့အခြေအနေကိုပြောလိုက်မယ်ဆိုရင်နိဗ္ဗာန်ရတော့ဘာတွေဖြစ်လဲဆိုပရိခိဏံအတ္တိတင်္ဆပစ္စုပန်နံအနာဂတံသဗ္ဗကမ္မံမမံခိတံအတိတ်ကံနေလဲသူကမရှိတော့ဘူးတဲ့ကိလေသာကုန်ရင်ကံကုန်သွားတာပစ္စုပန်ကံလဲသူမှအသိမဖြစ်တော့ဘူးတဲ့အနာကလည်းဖြစ်เสียအကြောင်းမရှိတော့ဘူးတဲ့ဟုတ်လားအတိတ်နာကပစ္စုပန်သဗ္ဗံကမ္မံမမံခိခိခိနံကုသိုလ်ပဲကံပဲဖြစ်ဖြစ်အကုသိုလ်ကံပဲဖြစ်ဖြစ်သူတဏ္ဍာမှာကံအလုံးဟာကုန်ဆုံးသွားပါပြီတဲ့ပရိခိဏကုံဆုံးသွားပြီအလုံးကုံသွားပြီအဲ့တော့ဒီကံကုံတာလို့ပြောတာဘာကြောင့်ပြောခိလေသာကုံလို့ခိလေသာနေရောဒီကမ္မနေရောတော့ခိလေသာချုပ်ငိမ့်သွားလို့ရှိရင်ကံတရားချုပ်ငိမ့်သွားတာပဲအဲ့တော့ကံနဲ့ခိလေသာနှစ်ခုကဘွားကိုပေါင်းဆက်ပြီးတော့ထုတ်တာအဲ့တော့အကြောင်းတရားကြောင့်မို့လို့အဓိကပြောလိုက်တဲ့ကံတရားတွေလည်းကုံသွားပြီပထမကိလေသာကုန်တယ်ကိလေသာကုန်တော့ဒုတိယကံတရားတွေကုန်သွားတယ်အာလုံသူကကိလေသာလည်းကုန်ကံလည်းကုန်ပြီဘာမှမရှိတော့ဘူးအဲ့တော့ဒါနောက်ဆုံးတန်တရားမှာနောက်ထပ်လည်းကြာမရှိလို့ဒါအပြည့်သက်ပဲလို့ဆိုပြီးပါတိဝန္ဒာမိသက္ခုမာမျက်စိမြင်ရှိတော်မူသောရှင်တော်ဘုရားရှင်ဘုရားရဲ့ခြေတော်ဆုံးကြာပရုံကိုရှိခိုးပါတယ်လို့ဒါနောက်ဆုံးဥတိုက်လိုက်တဲ့စကားလေးပဲအိဋ္ဌံသူတံယတောရာဘိက္ခုနီဘဂဝတောသမ္မုကဣမကထာယောဘာသိဋ္ဌာအခုပြောရတဲ့ကာထာတွေကိုယတောရာထေရီမမြတ်စွာဘုရားရဲ့ရှေ့မှာသူ့နှုတ်ကထုတ်ဖော်ပြီးတော့ပြောဆိုခဲ့တာဖြစ်ပါတယ်လို့ဏိကုံချုပ်ထားတာဖြစ်တယ်ပေါ့အဲ့တော့ယတောရာထေရီမနဲ့အတူသူကတူဦးတယ်မဟုတ်ဘူးကျန်တော်ရာထေရီမဟာလူဘွားတော်ကလည်းခြံရံနေနဲ့ဝေါ်လာတော့လည်းထောင်ပေါင်းများစွာသောသူ့ရဲ့ခြံရံအတိုင်းဝိုင်းနေပါကုံပါလာတယ်အဲ့တော့အဲ့ဒီကုံပါလာတဲ့ထဲမှာရှင်တော်ဒရာဥဆောင်တဲ့ဘိက္ခုနီတွေထဲမှာဘိက္ခုနီ1000သူတို့ကလည်းမြတ်စွာဘုရားကိုကြော့ပြီးတော့ရှင်တော်ဒရာထေရီမနဲ့အတူတူဝါပြိနိဗ္ဗာန်ဆံကြတယ်နော်သူတို့ဘွားကိုလည်းပဲသူတို့အကျင့်အားဖြင့်ရှောက်ကြတယ်
ကပိသတ္တသဟတိသတုရောစအသင်္ခိအသင်္ခိဒီပရောနာဒီပင်ကရောနာမှာစီနောဥပ္ပစီလောကနာယကောသူတို့လျှောက်တဲ့စကားလေးကလေးသင်ခြင်းနဲ့ကဘာတသိမ့်မှာတဲ့ဒီပင်ကရာမြတ်စွာဘုရားလောကမှာပွင့်တော်မူတယ်ဒီပင်ကရောမဟာဝီရောဝိယကာတိဝိနာပဲသူမေရင်စသူမေတင်စသမာနာဒုက္ခဒုက္ခတောင်းဒီပင်ကရာမြတ်စွာဘုရားကအဲ့ဒီတုန်းက ဆုံးတွဲခဲ့တဲ့ရသေးလေးသူမိတာနဲ့အမျိုးသမီးလေးသူမိတာတို့သမာနာဒုက္ခဒုက္ခသူတို့ဟာအေတုပုအမြဒုက္ခဒုက္ခမြတုခံစားပြီးပါရမီဘဝမှာနေထိုင်ကြလိမ့်မယ်ဆိုတာကိုမြတ်စွာဘုရားကိုယ်တိုင်ကဖြာရီပေးခဲ့တယ်တဲ့ပါရမီဖြည့်ပဲဖြည့်လိမ့်မယ်ဒီကြာပန်းလူတဲ့အမျိုးသမီးတွေက အေတုပူမြဒုက္ခဒုက္ခကိုမြဝေခံစားရတဲ့လက်တွဲပေါ်ဖြစ်လိမ့်မယ်လို့မြတ်စွာဘုရားကအဲ့ဒါလို့မိတ်ချားခဲ့တာတတေကင်္စပတ္တံတော်ဝိစရံတော်တတေကတိတံပကိတ္တနိအမေဥပကမ္မသမဂမအဲ့ဒါလို့နတ်လူပိယိတ အလုံးပိသတ်တည်းရဲ့အလယ်မှာဒီစကားကိုမိတ်ချနေတဲ့အချိန်သူတို့ကလည်းအဲ့ဒီပါရောက်သွားတယ်ဖြာရိတ်ပေးနေတဲ့အချိန်မှာသူတို့လည်းပဲပိသတ်ထဲမှာပါလာတယ်ပါလာတော့ဒီလိုမြတ်စွာဘုရားကညတုခံစားတဲ့လက်တွဲပေါ်ဖြစ်လိမ့်မယ်ဆိုတော့အမန္တဘပတိဟောတိအနာဂတသမဂမိတဘဝတုံ့ရှံပရိယ မနာပါပြရဝါဒီကသူမိတ္တာကိုအားကြပြီးတော့ဒီတသောသောဘိက္ခုနီမတွေကလည်းပဲသူတို့အားလုံးဟာတဲ့နောက်နောက်အနာကဖျားဖြစ်တဲ့ဘုရားရောက်တဲ့အခါမှာအားလုံးဆုံစည်းရပြီးတော့အားလုံးဟာသူ့ကိုပြုစုရတဲ့ကျင့်ရတော်တွေဖြစ်ပြရသေးလို့သူဆုတောင်းခဲ့ကြတယ် သူတို့လည်းအဲ့တော့ဆုတောင်းကြတသောသဗ္ဗဝတ္တုံရှံပရိယမနာပါပိယဝါဒီကအလုံးဟာချိကေမြတ်နိုးပွဲကောင်းပြီးတော့ဂျေနာတတ်တဲ့စကားကိုပြောတတ်တဲ့ပုဂ္ဂိုလ်တွေဖြစ်ပြရစေဒါနံသီလမယံသဗ္ဗံဘာဝနာသတုဘဝိတာဒီကရတင်္စနောသဗ္ဗံပရိစ္ဆတံမဟာမုနိသူတို့လည်းပါရမီဘဝမှာ ဌာနသီလဘာဝနာဆိုတဲ့ကုသိုလ်တွေအလှူတွေပေးခဲ့ကြတယ်သီလတွေစောင့်တည်ခဲ့ကြတယ်ဘာဝနာတွေပွားများထုတ်ခဲ့ကြတယ်ဘဝပေါင်းများစွာကဘာပေါင်းကြာရှည်အောင်ဖျားလောင်းနဲ့တွဲဖက်ပြီးတော့သူတို့ဘဝကိုဆုံးလက်ခဲ့ကြတယ်တဲ့ခန္တံဝိလိပနံမာလံဒီပင်စယရဏမယံယံကင်စီပရိဒန်တဗ္ဗံပရိစ္ဆတံမဟာမုနိ သူတို့အလှူဒေနာပြုတဲ့ထဲမှာအမွှေးရဏနေလဲပါတယ်နန္ဒာပြောင်းနေလဲပါတယ်ပန်းလဲပါတယ်စီမီလဲပါတယ်ယရဏနဲ့ပြီးတဲ့ယရဏနဲ့ပြုလုပ်ထားတဲ့ပစ္စည်းမျိုးစုံလဲပါတယ်အလုံးလူရှိတာနေသက်မြတ်တို့ဘွယ်ကောင်းတဲ့အရာတွေကိုသူတို့ဟာဆွန့်လုကြကြတယ်လို့အညာဝါပိကတံကမ္မံပရိဘောဂေသမာနတ ဒီကရတံဟိနောကမ္မံပရိစ္ဆတံမဟာမုနိယသဗျာကိုလျှောက်ကြတယ်အရှင်ဖျားတပည့်တော်တို့ဟာအရှင်ဖျားအတွက်ကုသိုလ်ကောင်းမှုတွေလုပ်ကြတယ်အားလုံးစားစားရအလိုအပ်ချက်တွေကိုဖြည့်ဆည်းပေးကြတယ်ဘဝဘုံမြုံများစွာကြာအောင်အရှင်ဖျားအတွက်ဆွံ့လွတ်ခဲ့ကြပါတယ်အနေကဇာတိတန်တာရံဘဟုံပုံညာမိနောကတံ ဣတရမနုဘုဒ္ဓဝါနာတန်တရေတဝဘဝဘဝေမယေမတ္တနံတော့များတဲ့တန်တရာဘဝမှာတဲ့ကုသိုလ်အမျိုးမျိုးသူတို့လုပ်ခဲ့ပါတယ်စိရင်ချမ်းသာမျိုးစုံခံစားပြီးတော့ဘဝကြီးကဲကိုကျင့်လက်ခဲ့ရပါတယ်တဲ့ပစ္စည်းမေဘဝေတံပတ်တိ
တကြဗုဒ္ဓနိဝေဒနိနာနာကုလူပပါဏာယောဣစ္ဆရာကာမဝဏိနိနောက်ဆုံးဘဝရောက်တဲ့အခါမှာသူတို့မိသားစုအမျိုးမျိုးမှာမွေးဖွားလာကြတော့လေတဲ့တကြဗုဒ္ဓရဲ့နန်းတော်မှာနတ်သမီးတမျှလှပတဲ့အမျိုးသမီးငယ်လေးတွေအနေနဲ့ခစားဖို့ရောက်ရှိလာခဲ့ကြတယ်ဟောအဲ့တော့ရသောရယာရဲ့အချမ်းရံရံရွေတော်တွေအဖြစ်သူတို့ကမောင်မမိတ်တန်တွေအဖြစ်ရောက်ရှိလာတယ်လို့ဒါပြောတာလာဘဂိနယတံပတ္တံပုစိတာတဗ္ဗတက္ကတာလာဘိယောအနပဏနံတရာတမဏိတမယတကြမင်းသားရဲ့နန်းတော်မှာနေရတဲ့အချိန်မှာလူလေးသေးမရှိအောင်လူရာမှန်သမျှအကုန်ပြည့်စုံပြီအလုံးသူတို့ဟာပူဇော်လေးမြတ်မှုရွှေချုံးမှုခံရတယ်မိဖုရားမောင်မမိတ်တန်တွေဆိုပြီးတော့အစားအစာတွေဆိုရင်လည်းပဲအလျံပဲသူတို့ဟာရရှိပြီးတော့အလုံးရဲ့မျက်နှာမှုတိုင်းသူပြည်သားအလုံးရဲ့မျက်နှာမှုကိုသူတို့ရရှိခဲ့ပါတယ်တဲ့အဲ့ဒါလို့မျက်နှာပြိမဲ့ယသောတရာထေရီမတ်ဘိက္ခုနီဟုတ်ဖို့နန်းတော်ကထွက်တဲ့အခါမှာသူတို့လည်းပဲနန်းတော်ကထွက်ပြီးတော့ဘိက္ခုနီဝတ်ကြပါတယ်အကာရံပသဟိတဝါနပပိစိံနာကာရိယအတ္တမတိအတ္တပတ္တိပပိစာပတ္တံမှတပ္ပပတ္တံမှနေဘူးတေယသောရယထေရီမတ်နဲ့အတူတကွသူတို့လည်းဘိက္ခုနီဘဝကိုကူးပြောင်းခဲ့ကြပြီးတရားတဲ့ချင်းတရားဓမ္မကိုကြည်ကြံကြိုးကိုအထုတာနှစ်ပတ်မပြည့်ခင်ပဲအာလုံဟာကိနေတာကင်းစင်တဲ့ယဟန္တာထေရီမတွေဖြစ်ခဲ့ကြပါတယ်လာဘီယောအနပဏနံဝဋ္ဌသေနာသနာနိစ္စဥပင်တိပစ္ဆယတပ်ပေတရာတက္ကတပုစိတာတကြမင်းသားရဲ့နန်းတော်သူဘေကုဏီမလေးတွေဆိုပြီးတော့ချင်းညိုအားထားကြတဲ့ပြည်သူပြည်သားတွေကအစာအစာဖြောရမကအဝတ်နေရာထိုင်ခင်းရစလူလီသေးမရှိမျက်မျက်နူနူကောင်းပြီဆိုတာတွေနဲ့သူတို့ကိုပူဇော်ကြပူဇော်ခဲ့ကြတာတဲ့ဒါသူတို့ရဲ့ပြည့်စုံတဲ့ဘဝလေးကိုပြောပြီးတော့ကိလေသာစာပိတာမယံအမှန်သူတို့လည်းပဲကိလေသာတွေအကုန်လုံးဖြည့်ဆည်းပြပါကိလေသာတွေကိုလောင်မြိုက်ပြီးပါပြီဘဝသဗ္ဗေတမှုဟတာဘဝတွေအလုံးကိုလည်းပယ်ဖြတ်ပြီးပါပြီ။သောကတံဝတ္တနောအတိကတံဘုရတ္တသာသူတို့လည်းမြတ်စွာဘုရားစီကျောင်းတော်ကိုလာရောက်ပြီးတရားဓမ္မကျင့်ဝင်ရတာဟာကောင်းသောလာခြင်းဖြစ်ပါတယ်။ယသောတထေရီမနိရုပဋိသမ္ပိရဉ္ဇံ၄ပါးအဘိညာဉ်၆ပါးစရဲခုံနုဝိသေသတွေအလုံးကိုရတယ်။နောက်ဆုံးကတံဗုဒ္ဓတာသာသနာရသော်ပြရဲ့အဆုံးမတရားတွေကိုပြည်ပြီးဝါသူတို့လည်းဖြည့်ကျင့်ပြီးပါပြီလို့အိဋ္ဌံသူရံယသောတရာပမုခာနိတသဘိက္ခုနိသဟတာနိဘဂဝတောတမုခာဣမကထာယောဘာသိထာတဲ့အလွန်ကြီးမများတဲ့ဂါထာအလုံးက25ဂါထာအဲ15ဂါထာပဲ25ဂါထာကိုယသောတရာအမှုရှိတဲ့ဟာယသောတရာရဲ့ဥဆောင်မှုဖြင့်ဒီဘေကုဏီမှာ1000ဟာမြတ်စွာဘုရားရဲ့မျက်မှောက်မှာတဲ့ဒီဂါထာတွေနဲ့ရှောက်ကြခဲ့ပါတယ်တဲ့နောက်တစ်ခါသူတို့လိုပဲနောက်ထပ် 18,000 သောဘေကုဏီမတွေကလည်းပဲဒီနည်းလည်းကောင်းပဲအဲ့တော့နှစ်သုတ်ခွဲတာပေါ့နော်အခုက1000ကမြတ်စွာဘုရားလျှောက်ပြီးတော့နောက် 18,000 ကအထရသသဟတာနိဘိက္ခုနိတကြတံဘဝတကြမင်းသားတကြမင်းသားဖြစ်တော်မူတဲ့မြတ်စွာဘုရားရဲ့တပိသဝကာမဖြစ်တယ်ဘိက္ခုနိ 18,000 ဟာယသောရယာမှုရှိတဲ့ဘိက္ခုနီ
18,000 ဟာမြတ်စွာဘုရားထံချင့်ကပ်လာကြတယ်ချင့်ကပ်လာပြီးတော့သူတို့အားလုံးဟာမြတ်စွာဘုရားရဲ့ခြေတော်ကိုရှ िख ိုးပြီးတော့သူတို့လျှောက်ထားကြတယ်ဘာလို့လျှောက်တော့ဆိုသာတိခိနာသရဗျာတိမရဏိသမဟာမုဏိအနာတဝံပရံတန္တံအမတံယာမနာယကတဲ့ဥဆောင်ဥရဲ့ပြုတော်မူတဲ့ရှင်တော်မြတ်ဖရာတဲ့သာတိခိနာတပည့်တော်မတို့မှာဘဝဆိုတာသာတိတရားဆိုတာမရှိတော့ပါဘူးဘာလို့လဲကိလေသာတွေကိုပယ်ထားလို့ကိလေသာကုန်လို့ကံတွေကုန်သွားတယ်ကံကုန်သွားသည့်အတွက်ကြောင့်နောက်ထပ်ဘဝဆိုတာထုတ်လို့မှုမရှိတော့ဘူးသာတိဆိုတာကုန်သွားပါပြီသရဗျာတိမရဏသာတိကုန်သွားသည့်အတွက်ကြောင့်အိုခြင်းဆိုတာလည်းမဖြစ်တော့ပါဘူးရောဂါဆိုရလဲမဖြစ်တော့ပါဘူး။သိခြင်းဆိုရလဲမလာနိုင်တော့ပါဘူး။အနာသောပဒံတန္တံအမတံယာမနာယက။အာသောကင်းကွာတဲ့ပုဂ္ဂိုလ်တွေဖြစ်သည့်အလျောက်ဘယ်တော့မှမတရားတဲ့အေးချမ်းလှတဲ့နိဗ္ဗာန်ကိုသူတို့သွားကြပါတော့မယ်လို့ဖျားစီခွင်တောင်းကြတာနော်။အဲ့တော့နိဗ္ဗာန်ဆိုတာတော့ဘုံကြီးမဟုတ်ဘူး။ဌာနကြီးလည်းမဟုတ်ဘူး။ကောင်းကင်ဘုံလည်းမဟုတ်ဘူးဌာနလည်းမဟုတ်ဘူးရှင်နေဟကိလေသာတွေငြိမ်းသွားလို့ထိုကိလေသာတွေကိုအကြောင်းပြုပြီးဖြစ်မဲ့ခန္ဓာတွေငြိမ်းသွားတာပဲကိလေသာငြိမ်းတော့ကံငြိမ်းတယ်ကံငြိမ်းတော့ခန္ဓာငြိမ်းသွားတယ်ခန္ဓာငြိမ်းတော့နောက်ထပ်မဖြစ်ဘူးမဖြစ်လို့ရှိရင်ဝိဉ္ဇဉ်နာခြင်းသိခြင်းဆိုမှဖြစ်တော့အဲ့ဒါကိုဆုလို့တာနော်အဲ့ဒါကိုဆုလို့တာအဲ့ဒါကြောင့်တော့မှကိုကျင်နာချင်းသိချင်းဆိုတော့လွတ်မှာ။မွေးပြီးတဲ့နောက်မဟုတ်ဘူးမသိဘူးဆိုတော့မရှိဘူး။နတ္ထိဇာတ္တအာမရဏ။မွေးလာ။မွေးလာပြီးတဲ့နောက်မှာမသိတဲ့ပုဂ္ဂိုလ်ဆိုတာမရှိဘူး။ဘယ်မှာမှရှာလို့ရမှာမဟုတ်ဘူး။ဘယ်ကဘာမှရှာလို့လည်းမရဘူး။အလုံးအမွေးလာလို့ရှိရင်သိဆုံးမှာပဲ။ဒါကြောင့်မို့မသေးဘူးဆိုတာမဖြစ်မှပဲမသေးမှာဖြစ်ရင်တော့သေးမှာပဲသူတို့ဆိုလို့ရနော်ဖြစ်ရှင်သေဆုံးညက်ရှိမယ်မွေးရင်သေမယ်အဲ့တော့သူတို့ဟာအလုံးတန်တရားဆုံးသက်သွားတဲ့အကြောင်းလျှောက်ပြီးတော့ခလိတင်စေပုရိအဋ္ဌိသဗ္ဗတံပိမဟာမုဏိအပရာဒမသနန္တိခမအမှန်ဝိနယကရှင်တော်မြတ်ဖရာအာရှောက်ကြပါရစေပါတဲ့သူတို့အားလုံး18,000သောရံရွေတော်ဘုရားကဘေကုဏီမှာဖြစ်လာတဲ့ဘေကုဏီမှာ18,000ဟာတဲ့ဟိုရှေးရခင်တုန်းကမတော်လို့ချွတ်ချော်တဲ့အပြစ်များရှိခဲ့ပါရင်အပရာဒမသနန္တိမသိတဲ့အပြစ်များကျွလွန်ခဲ့ပါရင်ကမအမှန်ဝိနယကသူတို့ဘောမှာတိခံခွင့်လို့ပေးပါဒါသူတော်ကောင်းတွေရဲ့တိခံမှုခွင့်တောင်းတဲ့စကားပဲအဲ့ကျတော့မြတ်စွာဘုရားကအဋ္ဌင်္စာပိနိဒတ်သေးထမမသာသနာကာရိကာပရိသနင်္စသဗ္ဗတံကင်ခံစိန္ဒထယဝတာခဏတုန်းကဘေကုဏီ1,000ကိုတော့မြတ်စွာဘုရားတကူပြခိုင်းတာဘယ်အမေမရှိဘူး။အော်ဒီဘေကုဏီ18,000ကိုတော့တကူပြလိုက်ကြအောင်။ရောက်လာတဲ့ပရိသတ်တွေအမျိုးသမီးတွေနဲ့ပတ်သက်ပြီးတော့တန်တရားဖြစ်နိုင်မယ်။အဲ့ဒီတန်တရားကိုကင်းစင်အောင်တကူပြကြအောင်ဆိုပြီးတော့အဲ့သူတို့တကူပြရတာပြတယ်။နောက်ဆုံးမှာတော့ရသောတရားလျှောက်တဲ့အတိုင်းပဲသူတို့တွေကမြတ်စွာဘုရားကိုဆက်လက်လျှောက်ကြကြသေးတယ်။အလုံးဟာနောက်ဆုံးအချိန်ကျတော့ပရိခိဏတိတင်္စပစ္စုပန္နနာဂတံသဗ္ဗကမ္မံပိနောခိမခိဏပါရိဝဏမသကုမာတဲ့အတိဏကပစ္စုပန္နမှာကံတရားတွေမှန်သမျှသူတို့မရှိတော့ပါဘူးအလုံးကုန်ဆုံးသွားပါပြီတဲ့ကံမရှိတော့သည့်အတွက်ကြောင့်နောက်ထပ်ဘဝဆိုတာမရှိတော့ပါဘူးဒါကြောင့်မို့အဆုံးသတ်ရှင်ဘုရားရဲ့ခြေတော်ကိုရှ िख ိုးပြရစေဆိုတော့
မြတ်စွာဘုရားကနိဗ္ဗာန်ယဝရန္တိနာကိဉ္ဝဝက္ခမဥတ္တရိအေးအငိမ့်တဲ့နိဗ္ဗာန်ကိုနိဗ္ဗာန်ဝင်ရမယ်လို့အငိမ့်တဲ့ကိုရယူကြမယ်လို့ပြောတဲ့အခါမှာငါအနေနဲ့ဘာမှပြောစရာမရှိတော့ပါဘူးတဲ့သဗ္ဗသင်္ခတဒေါသဟိပပောထအမတံပဒံသန္ဒသင်္ခတဒေါသဟိအကြောင်းတရားတွေဖန်တီးထားတဲ့အရာမှန်သမျှအပြစ်မကင်းဘူးအဲ့ဒီအကြောင်းတရားတွေဖန်တီးထားတဲ့အပြစ်နာစာတွေလောကငြိမ်းသွားတဲ့ဘယ်တော့မှမသိရတဲ့နိဗ္ဗာန်ကိုကဲမြင်မောပြူကြဆိုအဲ့တော့နိဗ္ဗာန်ကိုဝင်သွားတာဟုတ်ညဆော့ပြားကခွင့်ပြုစကားဆိုတယ်အိဋ္ဌံသူရံယသောတရပမုခာနိအထရတဘေခုနိသာသာနိပဂဝတောတမ္မုခာဣမဂါထာယောပါတိဋ္ဌာတဲ့နောက်ဆုံးမှာညဆော့ပြားနဲ့ဆက်ပတ်ပတ်သက်ပြီးသူတို့လျှောက်ထားချက်ဒီညဆော့ပြားရဲ့မိမချက်ဒီအလုံးပေါင်းပြီးတော့ဒီခါပထာပုဒ်တွေကိုညဆော့ပြားရဲ့မျက်မှောက်မှာယတောရာမှုရှိတဲ့18,000သောဘိက္ခုနီမတွေဟာဒီခါတာတွေကိုနဲ့ရွတ်ဆိုပြောကြားသွားပါတယ်လို့တတ္တယအပါရဏနိကမှာဒီလိုဖော်ပြထားတာဖြစ်တယ်။တရားချက်ကသူရောရှင်ပရိသတ်ပေါင်းတို့ယတောတရာနိအတူယတောတရာဤခြံရံဖြစ်တဲ့ထေရီမတို့ရဲ့ယတောရာရဲ့ပါရမီဘဝနဲ့နောက်ဆုံးနေ့များအတူရသောရယာနဲ့နောက်လိုက်နောက်ပါများဖြစ်ကြတယ်ထေရီမတို့ရဲ့ပါရမီဘဝနဲ့နောက်ဆုံးနေ့ရဲ့များအကြောင်းကိုနာယူမှတ်သားကြရသဖြင့်ဘဝတန်ត្រာရဲ့အပြစ်နိဗ္ဗာန်ရခြင်းရဲ့အကျိုးတရားကုသိုလ်ကောင်းမှုတို့ရဲ့ဆွမ်းဆောင်မှုတွေကိုသိရှိနားလည်ကြပြီသူတွေဟာလည်းပဲတန်တရာဝကမလို့သိသည်မြဒုက္ခဒုက္ခကိုရရှိနေကြအောင်မှဖြစ်တယ်တန်တရာဒုက္ခတန်တရာဝဆင်းကလွတ်မှတ်တာလေအခုလို့ဒုက္ခဒုက္ခကလွတ်မြောက်ကြမှာဖြစ်တယ်လို့ကိုစီကိုစီနှလုံးသွင်းပြီးတော့ကုသိုလ်တရားပါရမီတရားဖြစ်ပေါ်အောင်ကြိုးစားပြီးနိဗ္ဗာန်ကိုမျက်မှောက်ပြုနိုင်ကြပါစေကုန်သတည်းရှိစေချာအရှင်ဖေယအရှင်ဖေယဖေယတပိတော်တို့သည်ဖေယတပိတော်တို့သည်ဓမ္မအတိညာဓမ္မအတိညာယာရှိမသာလင်ယာရှိမသာလင်နိဗ္ဗာန်ချမ်းသာကိုနိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုနိုင်ပါသောကြောင့်မျက်မှောက်ပြုနိုင်ပါသောကြောင့်ဓမ္မအတိညာဓမ္မအတိညာယာရှိစေယံယာရှိစေယံရှိတန်ကြလျက်ရှိတန်ကြလျက်ဓမ္မသဘင်ဓမ္မသဘင်ဆင်းခြင်းပါဆင်းခြင်းပါပြုလို့ကြ၍ပြုလို့ကြ၍အပဒဒါနာအပဒဒါနာဓမ္မဒါနာဓမ္မဒါနာတရားအလှူတော်ကိုတရားအလှူတော်ကိုပြုလို့ကြပါကုန်၏ပြုလို့ကြပါကုန်၏တရားတော်မြတ်ကိုတရားတော်မြတ်ကိုယုတိလေးမြတ်စွာယုတိလေးမြတ်စွာမမတ်သာသာမမတ်သာသာအာယုထားလေအာယုထားလေအားကြပါကုန်၏အားကြပါကုန်၏တရားတော်မြတ်ကိုတရားတော်မြတ်ကိုတတဘဝတ္ထုတတဘဝတ္ထုအစုစုတို့ဖြင့်အစုစုတို့ဖြင့်ပူဇော်ကြပါကုန်၏ပူဇော်ကြပါကုန်၏ယနေ့ယခုယနေ့ယခုအာထုပြုလုပ်ကြရသောအာထုပြုလုပ်ကြရသောဤကောင်းမှုဤကောင်းမှုဤကုသိုလ်စုစုသည်ဤကုသိုလ်စုစုနိဗ္ဗာန်ချမ်းသာ၏နိဗ္ဗာန်ချမ်းသာ၏အကြောင်းထောက်ပံအကြောင်းထောက်ပံဖြစ်ပါစေသတည်းဖြစ်ပါစေသတည်းဤကောင်းမှု၏ဤကောင်းမှု၏အဖို့ဘာကကိုအဖို့ဘာကကိုအမိအဖအမိအဖအဖို့ဘွာအဖို့ဘွာဆရာသမားမစားပြီဆရာသမားမစားပြီကဘာသူကဘာသာကဘာသူကဘာသာလူနဲ့မြတ်မာလူနဲ့မြတ်မာတတ္တဝါများတို့အားတတ္တဝါများတို့အားအမြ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 ဝ
ဝေငှပါကုန်၏ဝေငှပါကုန်၏ကုသိုလ်အမြတ်ကုသိုလ်အမြတ်ကိုစီရကြကုန်သည့်ဖြစ်၍ကိုစီရကြကုန်သည့်ဖြစ်၍ကိုစိတ်နှဖျားကိုစိတ်နှဖျားချမ်းသာကြသည်ချမ်းသာကြသည်ဖြစ်ကြပါစေကုန်သတည်းဖြစ်ကြပါစေကုန်သတည်း